အားလုံးပဲမင်္ဂလာပါမျိုးလို့နော်မနက်ဖြန်19ရဲ့အင်္ဂါမနက်ညကိုပြပေးမှာဖြစ်ပါတယ်နော်မျိုးလို့ဒီနေ့မှလည်းအမျိုးတို့တွေဒါနှစ်ခွန်လေးကြီးနော်ရန်ကုန်ထဲကနေပြီးတော့43ဆိုရင်ဒါမျိုးတို့ရတာဖြစ်တယ်နော်ပတ်တိရတော့မအောင်နော်ဒါကတော့နေ့တိုက်ကမျိုးတွေအဲ့တော့ကျမရဲ့အဖွဲ့ဝင်တွေကတော့ဒီဘက်မှာကျမက3ရက်အတွင်းလို့ခေါ်ထားတယ်နော်3ရက်အတွင်းမှာကျမရဲ့ပတ်တိဟာ3တလုံးဖြစ်ပါတယ်နော်အဲ3တလုံးဟာဆိုလို့ရှိရင်ဒီညနေမှာပဲ43ဆိုပြီးတော့ကျမရဲ့အဖွဲ့ဝင်တွေကဒူမိန်းတွေကနေပြီးတော့သူက2တီးစားရသွားတယ်နော်အဲ့တော့ကျမအမျိုးတို့ပြောချင်တာဒါဆန္ဒရှိမှာနော်စံတဝါဝလိုက်ပြီးလုပ်နေမယ်အစားအမျိုးတို့ခဏတလုံးအပိုင်းကစားခြင်းနဲ့ဆိုရင်ကျမနဲ့ဆက်သွယ်နော်အဲ့တော့ကျမရဲ့အဖွဲ့ဝင်တွေကဒီနေ့မှာပဲ3ပတ်တီးနဲ့43ဆိုတာဒူမိန်းတွေကရသွားတဲ့အတွက်ကျမရဲ့အဖွဲ့ဝင်တွေက2တီးစားအောင်မြင်သွားတယ်နော်အဲ့ဒီတော့ကျမရဲ့အဖွဲ့ဝင်တွေကိုနောက်ကျန်4ရက်ရှိတယ်နော်သင်္ဃဗုဒ္ဓဘုရားတိတောက်တာ4ရက်လုံးလုံးကိုကျမရဲ့ဖွဲ့ဝင်တွေကိုကျမကလက်တွဲပြီးတော့ခေါ်သွားမှာနော်ကျမရဲ့ပတ်တိအောင်နေဆိုပေမဲ့လို့ကျမကပြစ်မထားဘူးနော်ကျမပတ်တိအောင်ရင်ကျမဘက်ကတာဝန်ကြီးသွားပြီဒါပေမဲ့လို့ကျမကဖေတော့အခါမှာပြစ်မထားဘူးကျမရဲ့အဖွဲ့ဝင်တွေကို9ရက်လုံးလုံးကိုလက်တွဲပြီးတော့ခေါ်သွားမှာဖြစ်ပါတယ်နော်အဲ့တော့ဒီနေ့ကပတ်တိအောင်တဲ့အတွက်ကျန်4ရက်ရှိသေးတယ်နော်ကျန်4ရက်ကိုကျမရဲ့အဖွဲ့ဝင်တွေကိုအကောင်းဆုံးကြိုးစားပေးသွားမှာဖြစ်တယ်နော်အဲ့ဒီတော့အဖွဲ့ဝင်ကြီးနဲ့အမျိုးတွေကလည်းကျမကြာတာပရိနေလောက်ကိုစပြီးတော့နောက်ဘက်အတွက်ကိုစပြီးခေါ်မှာဖြစ်တယ်နော်မျိုးတို့အဲ့တော့ဒီဘက်တော့ကတော့မခေါ်သေးဘူးနော်ကျမရဲ့အဖွဲ့ဝင်ဟောင်းနေနဲ့ထပ်ပြီးတော့ကျန်4ရက်လောက်ကိုကစားမယ်နော်နောက်ဘက်အတွက်ကိုကြိုဝင်မဲ့အမျိုးတွေဆိုရင်ကျမကကြာတာပရိနောက်ကိုကြာတာပရိနေလောက်ကိုစပြီးတော့ခေါ်မယ်နော်အဲ့တော့ဆန္ဒရှိရင်တော့လက်တွဲကြည့်လိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျမဒါကတော့နေ့တိုက်ကမျိုးတွေနေ့တိုက်ကမျိုးတွေကတဲ့ဒီ3လုံးပေါင်းမယ်နော်ဒီ3လုံးပေါင်းလိုက်တဲ့အခါမှာတဲ့နော်ညလာပြီခွန်5ပေါင်းတော့နှစ်ကို1နဲ့ပေါင်းတော့3ရဲ့ပါဝါကရှိ3ရဲ့နဲ့က9နော်35ကိုတဲ့သူကဘယ်လိုပေါင်းလဲဆိုဒီလိုနော်နှလုံးခွန်8နဲ့ပေါင်းတော့5ပါဝါ3ညာ9ရဲ့နဲ့က3ရဲ့ပါဝါက8 9 3ညာ3ရှိတဲ့နော်သူကပါဝါ2စုံနဲ့ဒီဘက်ကကြီးနော်သူကပြီးပါဆိုတော့တဲ့သူကပါဆင်းသွားလဲဆိုရင်တဲ့ဒီ8နဲ့ဒီ8နဲ့မနက်ပိုင်းမှာ80လို့ရှင်းတယ်နော်ညနေပိုင်းဒီ3ညနဲ့ထပ်ပြီးတော့ဒီ8နဲ့3ည8လို့ထပ်ပြီးဆင်းပါတယ်တဲ့မျိုးတို့နော်အဲ့ဒါဆိုတော့ဒီ3လုံးပေါင်းလိုက်တယ်3နဲ့3နဲ့ပေါင်းတော့6ကို3ညနဲ့ပေါင်းတော့6ပါတဲ့6ပါဝါ1 6နဲ့က9 6တဲ့ကိုတဲ့ဒီနှလုံး8ကို9နဲ့ပေါင်းတော့ခွန်ပါတယ်နော်ခွန်ပါဝါက2ခွန်နဲ့က3ည3ညပါဝါ9ခွန်နဲ့3ည9နဲ့အပြီးပါတဲ့အဲ့တော့ပါစင်းနေဆိုရင်နဲ့ဒီ1နဲ့ဒီ2နဲ့မနက်ပိုင်းမှာတဲ့2တက်ကိုဆင်းပါတယ်တဲ့နော်ဒီနှလုံးပေါင်းလိုက်တော့2ပါတဲ့2ကို3ညနဲ့ပေါင်းလိုက်တော့2ပါတဲ့နော်2ပါဝါခွန်2ကနဲ့က2ခွန်4ကိုတဲ့သူပါတဲ့ဒီနှလုံးပေါင်းလိုက်တော့5ပါတဲ့9ကို3ညနဲ့ပေါင်းလိုက်တော့5ပါတဲ့5ပါဝါ3ည9နဲ့က3ပါဝါရှိတယ်သူကလည်းအပြီးပါအောင်တယ်နော်ပြီးပေါ့ဆိုတော့ပါဆင်းနေဆိုဒီ4နဲ့ဒီ9နဲ့မနေ့ပိုင်းမှာ9 4လို့ဆင်းပါတယ်တဲ့အမျိုးဆိုနော်အဲ့တော့ဒီလိုပေါင်းမယ်တဲ့နော်အဲ့3လုံးပေါင်းလိုက်ခါမှာ6နဲ့6နဲ့ပေါင်းတော့2ကို1နဲ့ပေါင်းတော့3ပါတဲ့နော်3ပါဝါရှိ3နဲ့က9တဲ့3ရှင်5ဦးတဲ့ဒီနဲ့ဒီ3လုံးမပေါင်းပါနော်ဒီ3လုံးပေါင်းလိုက်တဲ့အခါမှာတဲ့ဒီနှလုံးပေါင်းလိုက်တော့5ပါတဲ့5ကို4နဲ့ပေါင်းတော့9ပါတဲ့9ပါဝါ4 9နဲ့က6ပါဝါ1တဲ့သူကလည်းအပြီးပါအောင်တယ်နော်ပြီးပေါ့ဆိုတော့တဲ့ဒီ9နဲ့ဒီ6နဲ့တဲ့မနေ့ပိုင်းမှာတဲ့9 6ဆိုပြီးတော့ဆင်းပါတယ်တဲ့နော်လို့အဲ့ဒီတော့ဒီလိုပေါင်းမယ်တဲ့ဒီ3လုံးပေါင်းလိုက်တဲ့အခါမှာတဲ့1ပါတဲ့နော်1ပါဝါ6 1ကနဲ့ကရှိတဲ့နော်1 6 8ကိုတဲ့ဒီလိုပေါင်းမယ်တဲ့နော်ဒီလိုပေါင်းလိုက်တဲ့အခါမှာတဲ့9နဲ့9နဲ့ပေါင်းတော့8ပါတဲ့8နဲ့6နဲ့ပေါင်းတော့4ပါတဲ့4ပါဝါ9လေးနဲ့က2ပါဝါခွန်တဲ့သူကလည်းအပြီးပါဟုတ်တယ်နော်အဲ့တော့ဒီ1နဲ့ဒီ4နဲ့မနေ့ပိုင်းမှာ4တိလို့ဆင်းပြီးတော့တဲ့ညနေပိုင်းမှာ1နဲ့2နဲ့တဲ့2တိလို့ထပ်ပြီးတော့ဆင်းပါတယ်တဲ့နော်မျိုး
အဲ့ဒီတော့တဲ့မနက်ဖြန်အတွက်တဲ့မနက်ဖြန်အတွက်ကတဲ့ဒီ3လုံးပေါင်းလိုက်တယ်တဲ့3လုံးပေါင်းလိုက်တဲ့အခါမှာတဲ့4နဲ့4နဲ့ပေါင်းတော့8ပါ8ကို8နဲ့ပေါင်းလိုက်တော့6ပါတဲ့6ပါဝါ1 6ကနခက9တဲ့6 1 9တဲ့နော်ဒီနှလုံးပေါင်းလိုက်တော့6ပါ6ကို9နဲ့ပေါင်းလိုက်တော့5ပါတဲ့နော်5ပါဝါ3ည9နဲ့ခက3 3ပါဝါ8သူကအပြီးပါဟုတ်တယ်နော်အပြီးပေါက်ဆိုတော့တဲ့သူတဲ့ပြီးမယ်တဲ့ပြီးရ6တဲ့9ပါတဲ့နော်ပฏิပတ်မဲ့အမျိုးတွေကတဲ့6ခုပတ်ဒီနော်အဲ့တော့မိန်းနဲ့မှာဆိုရင်6နဲ့ဆိုရင်6 5ရှိမယ်6 3ညရှိမယ်နော်6 3 6 8နော်9နဲ့ဆိုရင်9 5 90 9 3 9 8နော်ပြီးတော့အားပြီးတော့ထိုးနော်ဒီလောကအိမ်မပြန်ခြင်းလေးအမျိုးတို့အများနဲ့ပြောတယ်အဲ့တော့1နဲ့ဆိုရင်တဲ့တင်5နဲ့30တဲ့13နဲ့18နော်ပြီးတော့အားထိုးပါနော်အဲ့ဒါပဲမျိုးတို့နည်းလေးတဲ့နောက်ကျနေတဲ့မျိုးတွေနော်အဲ့ဒါဆိုရင်မနက်ဖြန်နဲ့19ရဲ့အင်္ဂါမနေ့ညမှာလဲအောင်မြင်မှုတွေကိုထပ်ခါတလဲလဲရရှိနိုင်ကြပါစေ။